코리아 드라마를 코코랑 찍게 부르리. 코리아 드라마를 찍게 부르래. 코리아 미안해 코리아 드라마에 지루신 코코랑 레디 민드미 니아오 미안해 무인 비로 디엠라 어 나라 수인 어 나디 민다 알로 뮤리 와 나갱게로 아버 디 티니저 와로 아버 그래서 알로 뮤리 찍게 부르래. 쿠로 코코랑 뭐노 디로 뮤 코리안에 드웨 비로 코리안 액터네 드웨 비로 치즈란 데 보고 너 대우상 라이 메로 또 카마로 뭐 센사하게 부르 너 그래서 디 칼이야로 출루산리 피메 리뇨레 뭐 디카마가로 디 코투 야이마 코리아마 야이메 방콕마 야이메 비어 푸다오마 야이메 보 안수 아빠야로 디 안수 파메 파이로 푸다오마 파메 비어 방콕마 파메 보 디 소 디 소마 자로 코리아마 자로 디 원우베 파마 보 너 코리안 액터 보 너 투아 투아로 소 디 코리아마 파마 보 와 보 너 အဲ့လိုမျိုးတော့မရှိပါနဲ့ဆိုတော့ဒီနုပညာညီကောင်မလေးပါပဲအကုန်လုံးကတော့ဒါပေမဲ့လည်းဘယ်လိုပဲဖြစ်ဖြစ်ဒီကားလေးရပါတော့အချစ်ဇလံဖြစ်နေတဲ့အတွက်ကြောင့်မလို့ဒီစိတ်ကိုဒီစိတ်ပိုင်းဆိုင်ရာဟောပေါ့ဒီနူးညံ့ပြောပြအောင်အဲ့တော့အများကြီးပေါ့နော်မွေးယူရမယ်ဒီကာရိုက်တာအတွက်ပေါ့အပြည့်နဲ့ဆိုတော့လေဒီကားမှာတော့ဒါ challenge ကတော့အဲ့ဒါပါပဲဘာလဲဆိုတော့ဒီစိတ်ကိုမိညာသိမ်မွေးအောင်ပေါ့နော်ဒီကာရိုက်တာဒီသက်ကောင်ကာရိုက်တာကောင်မလေးဖြစ်အောင်ဆိုတော့ကြိုတင်ပြီးတော့ပြင်ဆင်မွေးယူပါပါမယ်ကျွန်တော်ကတော့လေဟိုထရေဒူဘာမှစိုးရင်တာလည်းမရှိပါဘူးအစဉ်ပြေမှာပါဘာလို့လဲဆိုတော့ဒီကားမှာကိုတွန့်ကိုနဲ့ကလည်းအစုံနေတယ်ဝမ်ဝူးနဲ့ကလည်းတစ်ခါမှမစုံဘူးဆိုပေမဲ့နဲ့ဆိုလို့ရှိမှာ workshop တွေလုပ်ကြည့်ရဲ့မီတင်တွေလုပ်ကြည့်ရဲ့ခါမှာတောင်းရောက်တာတွေ့ပြီးတော့စကားတွေပြောဖြစ်တယ်ဘုံကခင်နေခင်နေပြီပေါ့နော်အခုဝမ်ဝူးဆိုလို့ရှိရင်လည်းတော်တော်လေးကိုသဘောကောင်းတယ်ပေါ့နော်သူဆိုရင်လည်းမျက်နှာကလည်းရမ်းချူပဲရှိလဲဖြစ်တယ်ဗျ ကိုတွန်းကိုလဲလို့ပဲရှိမှလဲတခါပဲစုံပြီးရဆိုပေမဲ့အခုတော်တော်ကိုတူးလဲသဘောကောင်းတဲ့ခါကျညီမတို့တုံးရောက်ကတော့အရန်ကြီးတော့ဟိုမှာဖြစ်ပါဘူးခက်ခဲတော့ရှိတယ်အခုကိုရီးယားမြို့ကတမျိုးဆိုတော့ပေါ့နော်နဲဆိုတော့ညီမဖြစ်နေဆိုညီမကြောင့်ညီမ culture ရှိပြီးသားပေါ့နော် Indian ဆို Indian culture ပေါ့ culture ချင်းမတူဘူးဆိုတော့ acting လဲတူမှာမဟုတ်ဘူးပေါ့နော် ဒီ acting approach လဲမတူနိုင်ဘူးလေအဲအားကြောင့်မလို့ခုနကလဲဒီလိုမျိုးဟိုနိုင်ငံသားတယောက်ဆောင်နေနဲ့ကိုက တွေ့ပြီးတော့တိကျဆောင်ရတဲ့ခါကျတော့သူတို့ရဲ့ပုံစံလေးတွေကတူမှာမဟုတ်ဘူးလေเนาะဆိုတော့အဲ့အလေးတွေကိုလည်းကိုကမြင်တွေ့ခွင့်ရမယ်လေးလာခွင့်ရမယ် ပေါ့เนาะဆိုတော့အတူကြတော့သူကနေသူတစ်မျိုးဖြစ်မှာပေါ့เนาะ approach ကနေဆိုတော့ကြတော့နေဆိုတဲ့သူတစ်မျိုးဖြစ်မှာပေါ့เนาะအဲ့ဒါတော့မတူလောက်ဘူးရှင်ဘာမှမလို့